ကျွန်တော်တို့မေတ္တာကြနေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မေတ္တာကြနေကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မထားရစီတင်ရဲ့ထားရစီရဲ့2024ခုနှစ်ဒီဇင်ဘာလတလတာဟောသံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆီယမ်မလေးထားရစီရဲ့ခုနှစ်အသံမြင့်များအတွက်ဆောင်ရွက်ဆောင်ရွက်ဟောသံကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျေးဇူးပြုပြီးတော့နားဆင်ပြီးတော့ကြပါခင်ဗျာ
မှာပဲဖြစ်ပါတယ်ဆ ्याम ရဲ့နာမည်လေးကိုလည်းမှတ်ထားပေးပါအခု live လုပ်နေတာက ဆ्याम ရဲ့ bidding ရေတရာ page ပါaccount လည်းရှိပါတယ် ဆ्याम ထိုင်းစလီလို့ရေးထားပါတယ်ဗမာလိုပါပဲအဲ့တော့ ဆ्याम ထိုင်းစလီဆိုပြီးတော့ follower 9000ကျော်ရှိပါတယ်အဲ့ဒီ account လေးရတာ account အစ်စ်ပေါ့နော်တကယ်လို့ဟို follower နည်းနေတယ်ပြီးတော့ follower ကိုမတင်ထားပေါ့နော်နည်းတာများတာ follower ကိုမတင်ထားဘူးဆိုလို့ရှိရင်လည်းအဲ့ဒါဆ ्याम ရဲ့ account တူတွေဖြစ်နိုင်ပါတယ်နော်ဘရုံးကလည်းနှမျိုးရှိတယ်ရွှေချထားတာနဲ့ရွှေမချထားတာလင်းနေရ1000လောက်ပဲဈေးကွာတယ်ပေါ့နော်ဟိုဒါလေးကရွှေအစ်စ်ချထားတာပါဘန်ကောက်ကနေဆိုလို့ရှိရင်ဆ ्याम ပို့ပေးပါတယ်မြောက်ရီကိုတဆင်ပို့တယ်မြောက်ရီကနေပြီးတော့စားလိုက်နဲ့ပို့ပါတယ်နော် cherry cam တနခါလေးနဲ့ချစ်စရာတဲ့โอเคเจซุติมาเรอ่อจะนิ้งกณีตาตะมีนี่ก็นี่ไปแล้วเซมมาซาพี่รอฮอเปียวไปตัวมาไปဖြစ်ပါတယ်ဒီแท้มาเยเรียริเลยปามาไปဖြစ်ပါတယ်เนาะตีลิงเนี่ยมิงลาบาเนาะตะนิ้งกณีตาตะมีริอเนเนี่ยก็တော့ดีเซมเบอร์ละเรมาဆိုလို့ရှင်ယင်ကဲအထူးကောင်းလာတဲ့အချိန်လို့ပြောလို့ရပါတယ်ကိုအောင်သူရေမင်္ဂလာပါเนาะအဲ့တော့ကံအထူးကောင်းလာပါပြီအခက်အခဲပြဿနာတွေရှိနေမယ်ဆိုလို့ရှိရင်အခက်အခဲပြဿနာတွေကိုရင်ဆိုင်ဖြေရှင်းနိုင်မယ့်အချိန်ကာလပဲဖြစ်ပါတယ်တနင်္ဂနွေသားသမီးရဲ့အနေနဲ့ကဒါပေမဲ့ဒီအခက်အခဲပြဿနာတွေကိုဖြေရှင်းတဲ့အခါမှာစိတ်ကိုအရှိဆုံးအတက်နိုင်ဆုံးသိခံပြီးတော့အေးအေးဆေးဆေးဖြေရှင်းရမယ်အချိန်ကာလလည်းဖြစ်ပါတယ်ဒေါသနဲ့ဖြေရှင်းမယ်ဆိုလို့ရှင်တော့ကိုယ်မှာအခက်အခဲလေးတွေကြုံရလာနိုင်ပါတယ်ရွှေထွက်ကင်းရှိနေပါတယ်တနည်းကနေသားသမီးတွေအနေနဲ့ပေါ့နော်အဲ့တော့ယာရုတိုးကိုရှိနေတဲ့တနည်းကနေသားသမီးတွေဆိုလို့ရှင်လည်းယာရုတိုးအနှဲငယ်နှောင့်နေနေလိမ့်မယ်မိမိလုပ်နေတဲ့လုပ်ငန်းကိုင်ငန်းထဲမှာအစိုးရအလုပ်တွေမှာတော့လကောင်ကုမ္ပဏီအလုပ်တွေမှာတော့လကောင်ကိုပိုင်းလုပ်ငန်းမှာတော့လကောင်မိမိရလုပ်ငန်းတွေလုပ်ကိုင်နေရဆိုလို့ရှင်ကိုလုပ်နေတဲ့လုပ်ငန်းထဲမှာအတိုက်ခံပေါ်နိုင်ပါတယ်အိမ်နေရအပြောင်းရွှေ့တွေပေါ်မယ်အလုပ်နေရအပြောင်းရွှေ့တွေပေါ်လာနိုင်ပါတယ်ပရောဂျက်မှာရင်းနဲ့ပတ်သက်ပြီးတော့စေုံစီကံအနေငယ်ရောက်တတ်ပါတယ်ဝမ်းကြိုက်တတ်တယ်ပေါ့နော်အထူးသဖြင့်တော့ဝမ်းကြိုက်တတ်ပါတယ်ပြီးတော့တင်းငွေနေသားသမီးရဲ့အနေနဲ့ဆိုလို့ရှင်ရင်ဒီဒီဇင်ဘာလထဲမှာအနေရောင်အဝတ်အထည်တွေဝတ်မယ်ဆိုလို့ရှင်တော့ကို့အတွက်ကံညံ့စီမှာပဲဖြစ်ပါတယ်အဲ့တော့အနေရောင်အဝတ်အထည်တွေဝတ်ခြင်းကိုရှောင်ပါအနေရောင်အဝတ်အထည်တွေမဝတ်ရပါဘူးမဝယ်ရပါဘူးပြီးတော့မိမိမှာအကြီးအကဲရှိတယ်အဖေရှိတယ်သို့မဟုတ်အမေရှိတယ်ဆိုလို့ရှင်ရင်အဖေသို့မဟုတ်အမေတူဦးကျန်းမာရေးညံ့နိုင်ပါတယ်လူလိန်ခံရတတ်ပါတယ်အထူးသတိထားပေးပါအဲ့တော့တင်းငွေနေသားသမီးတွေကဒီဒီဇင်ဘာလထဲမှာဆိုလို့ရှိရင်တော့တကယ်တမ်းပြောရလို့ရှိရင်ကံပွင့်မယ်လက်ပွင့်မယ်ပြီးတော့ကံနေကောင်းလာမယ်သို့တော့ပြဿနာအခက်အခဲလေးတွေရင်ဆိုင်ရနိုင်တယ်ဆိုလို့ရှိရင်ပြဿနာအခက်အခဲတွေကိုစိတ်အေးချမ်းချမ်းထားပြီးတော့ဖြေရှင်းမှာနောက်ဆုံးမှာမိမိကအနိုင်ရသွားမှာပဲဖြစ်ပါတယ်အဲ့တော့တနည်းမနည်းသားသမီးတွေအနေနဲ့အချိန်ရေးအိမ်တော်ရေးမှာတော့တဦးနဲ့တဦးပေါ့နော်နားလည်မှုလေးတွေနဲ့ရှင်းဆက်ရမယ်အချိန်ကာလဖြစ်တယ်လို့နားလည်မှုထားရင်လည်းအိမ်တော်ကြီးတွေပို့ပြီးတော့တာယာသွားမှာဖြစ်တယ်လို့အချိန်ကြီးတွေမှာလည်းရှင်းဆက်နိုင်သွားမှာပဲဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေနဲ့ပြောရလို့ရှင်ရင်ဒီဟောပေါ့နော်ဒီဇင်ဘာလထဲမှာအထူးကံကောင်းနေပါတယ်အဲ့တော့ရေတရာအနေနဲ့ရကြတော့မိမိရဲ့မွေးနေ့ပေါ့နော်တနင်္ဂနွေနေ့မနက်9:45မှာအိမ်ဖျားမှာရှောက်သီးသုံးဆုံးကပ်ပြီးတော့မိမိတို့လူရကိုဆွတ်တောင်းပေးပါအဲ့ဒါဆိုရင်တနင်္ဂနွေသားသမီးတွေဒီစီးပွားရေးလူမှုရေးကျန်းမာရေးအဆက်ဆက်ရာကံကောင်းလာမှာပဲဖြစ်ပါတယ်ဒီကြားထဲမှာမှဟိုလောင်းကစားလုပ်တဲ့တနင်္ဂနွေသားသမီးတွေရှိရဲဆိုလို့ရှင်လေလောင်းကစားကိုဝါသနာပါတဲ့သူတွေတော့လကောင်းထိုင်းတီဝါသနာပါတဲ့သူတွေတော့လကောင်းဆိုလို့ရှင်ကံကောင်းစီတဲ့ခဏန်းနေအနေနဲ့က1တို့5တို့ပဲဖြစ်ပါတယ်เนาะကံကောင်းစီမဲ့အယောင်ကတော့အဖြူယောင်ပဲဖြစ်ပါတယ်ရှင်ဒါကတနင်္ဂနွေသားသမီးတွေအတွက်ပါ
အခုတခါပြောကြပေးမှာကတနင်္လာသားသမီးတွေအတွက်ပဲဖြစ်ပါတယ်တနင်္လာသားသမီးတွေကလည်းတနင်္လာသားသမီးတွေကလည်းဒီဇင်ဘာလတွေမှာကံကောင်းနေပြီပြန်ရောအာနှစ်ကူတော့မှာဆိုတဲ့အခါကျတော့ခုနှစ်ရသားသမီးတွေအကုန်လုံးကံကောင်းပါစေလို့ဆရာမကဆုတောင်းပေးနေပါတယ်အမြဲတမ်းလဲဆုတောင်းမြတ်တာပို့တာပေးပါတယ်အဲ့တော့တနင်္လာသားသမီးတွေကဒီဇင်ဘာလတွေမှာဆိုလို့ရှိရင်ရဝေးကနေသတင်းကောင်းကြားရမယ်အလုံးနဲ့ပတ်သက်တဲ့သတင်းကောင်းတွေဝင်လာတတ်ပါတယ်လုပ်ငန်းကိုင်ကန်းတွေအဆင်ပြေအောင်မြင်နေပါလိမ့်မယ်မိမိရဲ့လုပ်ငန်းတွေမှာအပြိုင်ဆိုင်တွေပေါ်လာမယ်ဆိုလို့ရှိရင်လည်းကိုယ်အနေနဲ့ကအောင်မြင်မှုတွေရလာနိုင်မှာပါအဲ့ဒီအပြိုင်ဆိုင်တွေကိုနိုင်ပြီးတော့ဗောနော်ပြီးတော့ကိုနဲ့မသိမြတ်တဲ့အိမ်တော်ရေးတွေဆိုလို့ရှိရင်လည်းအိမ်တော်ရေးမှာအဆင်မပြေနေတဲ့အိမ်တော်ရေးတွေရှိရဲဆိုလို့ရှိရင်ပြန်လဲပြီးတော့သိမြတ်သွားလိမ့်မယ်အဲချစ်သူကြီးစားရှိတဲ့တနင်္လာသားသမီးတွေရှိရဲဆိုလို့ရှိရင်လည်းမိမိချစ်သူကနေပြီးတော့မိမိကိုအဲပြန်ပြီးတော့အဆင်ပြေစေမယ့်ဇာတ်ကားတွေတောင်းပန်မယ့်ဇာတ်ကားတွေပြောလာတာမျိုးကြားရနိုင်ပါတယ်ရန်ရှိနေတဲ့တနင်္လာသားသမီးတွေအနေနဲ့ကကြတော့ရန်ညိုးတွေပြန်ပြီးတော့ပြပြောက်သွားပြီးတော့ကိုယ့်ကိုတိုက်ခိုက်နေတဲ့အတိုက်ခိုက်တွေကတော့ကိုယ့်ကိုလာပြီးတော့ဟိုပြန်ပြီးတော့ဗောနော်တောင်းပန်တာမျိုးပြန်ပြီးတော့အဆင်ပြေသွားတာမျိုးတွေကြုံရနိုင်ပါတယ်နော်နောက်တစ်ခါကျတော့ထူးဆန်းတဲ့အိမ်မကောင်းလေးတွေမတ်လာနိုင်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီဇမလာထဲမှာရစီရရှိတဲ့ငွေတွေပေါ့နော်အကျွေးတွေတော့၎င်းကုန်ထားတဲ့ငွေတွေတော့၎င်းပြန်ပြီးတော့ရလာနိုင်တယ်ပြန်ပြီးတော့ကံကောင်းလာနိုင်ပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်တဲ့သတင်းကောင်းတွေလည်းတင်းနေလာသားသမီးတွေကကြားရနိုင်တယ်ဒီနေ့ဆိုလို့ရှိရင်လေဟိုဂျပန်ကိုသွားဖို့ဆောင်းမွေးတွေလား GMV ဆောင်းမွေးလားဖြေကြရဲလေနော်အဲ့တော့တင်းနေလာသားသမီးတွေဆိုလို့ရှိရင်အောင်းနိုင်တယ်ပေါ့နော်ကံကောင်းနိုင်တယ်ပေါ့အဲ့တော့တင်းလာသားသမီးရဲ့အနေနဲ့ကဒီဇင်ဘာလထဲမှာအထူးကံကောင်းနေပြီပန်းရောအဲ့တော့သူတို့အတွက်ကံကောင်းစီတဲ့ခဏန်းက၄ခဏန်းပဲဖြစ်ပါတယ်ကံကောင်းစီတဲ့အကြောင်းကတော့အစိမ်းအောင်လို့မှတ်ထားပေးပါเนาะအဲ့တော့တင်းလာသားသမီးရဲ့အနေနဲ့ဆိုလို့ရှိရင်တင်းလာသားသမီးရဲ့အနေနဲ့ဆိုလို့ရှိရင်ဒီဇင်ဘာလထဲမှာခဏန်းအနေနဲ့က၄ပဲဖြစ်ပါတယ်เนาะအဲ့တော့တင်းလာသားသမီးရဲ့အနေနဲ့ဒီဇင်ဘာလထဲမှာကံနေပို့ပို့ပြီးတော့ကောင်းလာအောင်နော်ပို့ပို့ပြီးတော့အဆင်ပြေလာအောင်မိမိတို့ရဲ့အိမ်ဖေးအားမှာနှင်းစီပန်းကိုဝင်လှူပါညပိုင်းမှာမေတ္တာသုပ်ရွတ်ပေးပါမေတ္တာပို့ပေးပါဒါဆိုလို့ရှိရင်တင်းလာသားသမီးတွေဒီဇင်ဘာလထဲမှာပို့ပို့ပြီးတော့အထူးကံကောင်းလာမှာပဲဖြစ်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေပေါ့နော်ကျွန်မပြောသလိုပါပဲ2022ကနေပြီးတော့2023ကိုကူးရမယ်နှစ်ကူးရမယ်ဆိုတဲ့အခါကျတော့ဒီတလထဲမှာဒီဇင်ဘာလထဲမှာခုနှစ်သားသမီးတွေကိုအကုန်လုံးကံကောင်းသွားစေချင်ပါတယ်အခုချိန်ထိတော့တနင်္ဂနွေရဲ့တနင်္လာရဲ့ကံကောင်းနေရပေါ့နော်အခုတခါမှလည်းအင်္ဂါသားသမီးတွေကလည်းဒီဇင်ဘာလထဲမှာကံကောင်းမှာပဲဖြစ်ပါတယ်နော်ဒီဇင်ဘာလထဲမှာအင်္ဂါသားသမီးရဲ့အနေနဲ့စီးပွားလက်လာပါတွေပွင့်လန်းတိုးတက်လာလိမ့်မယ်မိမိမှာရှိနေတဲ့အကြံစီတွေအောင်မြင်လာပါလိမ့်မယ်ယာရုတိုးကင်းရှိတဲ့အင်္ဂါသားသမီးရဲ့အနေနဲ့ဆိုလို့ရှိရင်ယာရုတွေကြီးကြီးမားမားရလာနိုင်ပါတယ်လူမှုရေးအလုပ်တွေမှာလိုက်လံပြီးတော့ဝင်ပြီးတော့ဖြည့်ရှင်းနေရတာမျိုးကြီးလိုက်လံပြုတ်လုပေးနေရတာမျိုးကြီးကြုံရနိုင်ပါတယ်ပြီးတော့မိမိထံနေပါတဲ့သူကိုဒီလထဲမှာဒီဇင်ဘာလထဲမှာပေါ့နော်ပေးကန့်နေစွန့်ကြဲရဆိုလို့ရှင်ကို့အတွက်ပို့ပြီးတော့လက်ပွင့်လာမှာပဲဖြစ်ပါတယ်။ပညာရေးနဲ့ပတ်သက်တဲ့ဘွဲတွေ၊ဂုံတို့တွေရလာနိုင်ပါတယ်။အိမ်အယောင်းဝယ်ကိစ္စ၊ညီအယောင်းဝယ်ကိစ္စတွေရှိနေတဲ့အင်္ဂါသားသမီးတွေဆိုလို့ရှင်လည်းအိမ်အယောင်းဝယ်၊ညီအယောင်းဝယ်တွေကောင်းနေပြီးတော့အထူးလက်ရှင်မဲ့အချိန်ကာလပဲဖြစ်ပါတယ်။ပြီးတော့အိမ်တော်ရဲ့အခြေအနေမှာဆိုလို့ရှင်လည်းမိမိအိမ်တော်ဘက်ကဂရုစိုက်မှုကိုခံရနိုင်တယ်လို့မိမိရဲ့ချစ်သူကလည်းမကြာခဏဆိုသလိုလက်ဆောင်တွေဝယ်ပေးခြင်းမျိုးလည်းကြုံရနိုင်ပါတယ်အင်္ဂါသားသမီးရဲ့အနေနဲ့အဲ့တော့ကျမကြီးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေကရှင်ဘတ်အောင်နာ1 by 1 by အောင်နာလေးတွေဖြစ်နိုင်ပါတယ်အင်္ဂါသားသမီးရဲ့အနေနဲ့ကံကောင်းစီတဲ့ကဏ္ဍကတော့6ပဲဖြစ်ပါတယ်ကံကောင်းစီတဲ့အယောင်ကအဖြူယောင်ပါအဲ့တော့အင်္ဂါသားသမီးတွေဒီဇင်ဘာလထဲမှာကံကောင်းပါတယ်ဒီထက်ပို့ပို့ပြီးတော့ကံနေကောင်းလာအောင်လို့အထူးကံကောင်းအောင်လို့ပေါ့နော်အင်္ဂါသားသမီးရဲ့အနေနဲ့ကတော့မိမိရဲ့အင်္ဂါနေ့မွေးနေ့မနက်ကိုနာရီမှာမိမိတို့ရဲ့အိမ်ဖျားမှာခရီးချောင်းညလှူဒန်းပြီးတော့လူရကိုဆုတောင်းပေးပါပို့ပြီးတော့ကံနေကောင်းလာပါလိမ့်မယ်ကိုကအလုပ်သွားရတယ်မရှိဘူးဆိုလို့ရှင်လဲကိုယ့်အိမ်ရလူတွေပေါ့နော်ဟိုလှူပေးဖို့ပြောပေးပါအဲ့တော့ဒီတလလုံးလှူထားပေးရမှာပါခရီးညနေနွမ်းသွားရဲဆိုအစ်စ်လဲပေးရပါမယ်နော်
အခုဆိုရင်ဒီဇင်ဘာလအတွက်တနင်္ဂနွေတနင်္လာအင်္ဂါအထိပြီးသွားရပဲဖြစ်ပါတယ်ဗုဒ္ဓသာသမိတွေအတွက်ပြောပြမှာပါဟုတ်တူရဲ့ဇာတာပရိရဲ့တောက်ကြရဲ့စနေရဲ့လေးခုပဲကြံပါတယ်ဆရာမပေးတဲ့ကံကောင်းစီတဲ့ခဏန်းနေဦးနော်အဲ့ဒါလေးတွေကိုအသုံးချကြည့်ပါတနေ့ကနေရပြောပြီးသွားပြီမအေးမူရဲ့အမား live ကလေးကို share ထားပြီးတော့ပြန်နာထောင်ကြည့်ပေးနော်မနော်အဲ့တော့အခုတခါပြောကြပေးမှာကဗုဒ္ဓဟူသာသမိတွေအတွက်ပဲဖြစ်ပါတယ်ဗုဒ္ဓသာသမိတွေကဆရာမပြောသလိုပါပဲခုနကပြောခဲ့သလိုပါပဲအဲ့တော့ဒီဇင်ဘာလရဲ့မှာအလုံးတော်တော်များများကကံကောင်းနေပါပြီလို့ဘာဖြစ်လို့လဲဆိုတော့နှစ်တစ်နှစ်ရဲ့နောက်ဆုံးလဖြစ်နေလို့ပါအဲ့တော့ဒီကနေ့ညမှာလေဗုဒ္ဓဟူသာသမိတွေအတွက်ပေါ့နော်ဗုဒ္ဓသာသမိတွေအနေနဲ့ဒီဇင်ဘာလရဲ့မှာဆိုလို့ရှိရင်စီပွားရေးလုပ်ငန်းတွေမှာကိုယ့်ရဲ့ဉာဏ်ရှိမှုကြောင့်ပေါ့နော်ဖြတ်ထိုးဉာဏ်ကြောင့်အောင်မြင်မှုတွေရလာနိုင်ပါတယ်ဗုဒ္ဓသာသမိတွေအနေနဲ့လုပ်ငန်းတွေတိုးတက်လာလိမ့်မယ်အဲ့တော့စက်တူရှယ်ယာအလုပ်တွေအကျိုးပေးလိမ့်မယ်ပြီးတော့ကိုယ်ရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေကနေပြီးတော့လေငွေကြေးတွေအကျိုးအမြတ်တွေရရှိလာနိုင်ပါတယ်သို့တော်လည်းပဲကြားထဲမှာအခက်အခဲအနှောင့်အယှက်အတိုက်အခိုက်လေးတော့အနည်းငယ်ကြုံရနိုင်ပါတယ်အဲ့ဒီအခက်အခဲအနှောင့်အယှက်အတိုက်အခိုက်လေးတွေကျော်လွှားပြီးသွားရင်တော့ကိုယ့်အတွက်ကအလုံးကောင်းတဲ့အချိန်ကိုရောက်နေပါပြီကိုယ့်ကိုတိုက်ခိုက်နေတဲ့သူတွေစန့်ကျင်နေတဲ့သူတွေရန်လုံနေတဲ့သူတွေရှိလို့ရှိရင်လေအဲ့ဒီလူတွေနဲ့ပတ်သက်ပြီးတော့သူတို့ကတော့ကိုယ့်ကိုလာပြီးတော့တောင်းပန်ရမယ့်အနေအထားမျိုးတွေကြုံရနိုင်ပါတယ်အဲ့တော့မိမိအနေနဲ့ကတော့လုပ်ငန်းတစ်အလုပ်တစ်အဆင်ပြေအောင်မြင်နေပြီဆိုတော့အချိန်ကာလကိုရောက်ပါပြီသို့တော့ဗုဒ္ဓသာသမိတွေအနေနဲ့ကတော့ဒီဒီဇင်ဘာလထဲမှာလောင်ကစားပြုလုပ်ဖို့မသင့်တော်သေးပါဘူးပညာရေးနဲ့ပတ်သက်တဲ့ရည်မှန်းချက်ရည်ရွယ်ချက်တွေရှိလို့ရှိရင်အောင်မြင်မဲ့အချိန်ကာလပဲဖြစ်ပါတယ်အိမ်တော်ကြီးမှာတော့မိမိအိမ်တော်ဘက်ရဲ့အထင်လွဲမှုကိုခံရနိုင်ပြီးတော့အချိန်မှလည်းဘာမှုတဲ့ကိစ္စလေးတွေနဲ့ကရောက်ကစားလေးတွေအနေငယ်ကြုံရနိုင်ပါတယ်ဇမ္မာရေးနဲ့ပတ်သက်ပြီးတော့ဗုဒ္ဓသာသမိတွေကကိုယ်လက်အင်္ဂါရာရန်နဲ့အရည်ပြောင်းဝေဒနာမျိုးလေးတွေဖြစ်လာနိုင်ပါတယ်အဲ့တော့ဗုဒ္ဓသာသမိတွေဒီကံကောင်းတယ်ကျမ်းမာရေးလေးပဲအနည်းငယ်ညံ့တာပါပေါ့နော်အဲ့တော့ဗုဒ္ဓသာသမိတွေအနေနဲ့ကပို့ပြီးတော့ကံကောင်းသွားအောင်ဖျားဘူးခရီးစီးပြတ်တဲ့သူခရီးစီးလူပါမမိရဲ့နေအိမ်ဖျားမှာဇပယ်ပန်းရှိကုန်းနဲ့ပဲပေါက်စီ၃လုံးလူရန်ပြီးတော့ကံစာတာပွင့်လန်းတိုးတက်စေဖို့ဆုတောင်းပေးပါနော်ပြုံးချိုမင်္ဂလာပါဟိန်းဆိုဝင်းနဲ့တောက်ကြတာတောက်ကြအလဲရောက်မယ်နော်တောက်ကြအောင်မရောက်သေးလို့နော်တကယ်တော့အဲ့တော့ဆရာမရဲ့ live ကလေးကိုဒီကနေ့ည live ကို share ထားပေးပါဦးဆရာမကရွှေကုံဘုရားအရှိမမုံမှာဗီရင်ဟောပြောတာပါမနက်9နာရီနဲ့ညနေ4နာရီဒီဟောကံဖွင့်ပါတယ်နော်ဟောကံကိုပိတ်ရမရှိပါဘူးနောက်တစ်ခုကကျတော့ဆရာမစီမှာဒီဗဒုံးလေးတွေအဆောင်မှားခြင်းနဲ့ဆိုလို့ရှိရင်မှားလို့ရပါတယ်ဗဒုံးရမှာမဟုတ်ဘူးဆက်တူ share လုပ်ငန်းလုပ်တဲ့သူတွေအတွက်ပြီးတော့မိမိတို့ကိုယ်တိုင်အလုပ်လုပ်နေတဲ့ကိုယ်မှာခန္ဓာကိုယ်မှာတခုခုဆောင်ထားခြင်းနဲ့ဆိုလို့ရှိရင်ဒီလိုမျိုးအဆောင်လေးတွေဆရာမပြုလုပ်ပေးပါတယ်နောက်တစ်ခုကကျတော့အဆောင်တွေကကျတော့ဆရာမအားလုံးကိုရွှေစစ်ချထားတာပါတသက်တာဆောင်လို့ရအောင်ပါနော်အဲဒါကြောင့်မလို့လိုအပ်ရင်မှားလို့ရပါတယ် Fiber Room Messenger တို့ကနေကိုယ့်ရဲ့အခက်အခဲကိုပြောပြီးတော့အဆောင်လိုချင်နေဆိုပြီးတော့မှာလို့ရပါတယ်เนาะဇမရဲ့ဖုန်းနံပါတ်က39998953400ပါเนาะပြီးတော့ဇမစီမှာကလေးနာမည်ပေးလဲပြုလုပ်လို့ရတယ်လုပ်ငန်းနာမည်ပေးလဲပြုလုပ်လို့ရပါတယ်ကလေးနာမည်ပေးဆိုလို့ရှိရင်ဆောင်းနဲ့လည်းပြုလုပ်ပေးရတသက်ဆောင်ဟော့စတန်နာမည်ကြီးပဲလည်းပြုလုပ်ပေးပါရနှမျိုးမိမိတို့ကြိုက်နှစ်သက်အောင်အပ်လို့ရပါတယ်လုပ်ငန်းမြည်ပေးလည်းအပ်လို့ရပါတယ်အချီးအိမ်တော်ရင်းနဲ့ပတ်သက်တဲ့အစီရင်ဒီလည်းဆရာမပြုလုပ်ပေးပါရเนาะတခြားစီးပွားရေးအတွက်လည်းအငွေကန်ပွင့်ကျင်တာတို့ငွေကြေးလက်လာပါရှင်ကျင်တာတို့ဒါမျိုးကြီးလည်းဆရာမပြုလုပ်ပေးပါရเนาะမိမိတို့ကြိုက်နှစ်သက်အောင်မေးလို့ရပါတယ်ကျန်းမာရေးအတွက်လည်းဟောပြောပေးပါရเนาะအခုတခါပြောကြပေးမှာကဇတာပရိသသမိတွေအတွက်ပဲဖြစ်ပါတယ်ဇတာပရိသသမိတွေအနေနဲ့ဒီဇင်ဘာလထဲမှာကံကောင်းစီတဲ့ကဏ္ဍက10ပဲဖြစ်ပါတယ်အဲ့တော့ဇတာပရိသသမိတွေတဲ့ဒီဇင်ဘာလထဲမှာတဲ့ဘာဟိုပဲလှုပ်လို့တဲ့ဆက်တူရှယ်ယာလုပ်ငန်းတွေပြုလုပ်တင်နေတဲ့ဆက်တူရှယ်ယာလုပ်ငန်းတွေလုပ်မယ်ဆိုလို့ရှိရင်ဒီဇတာပရိသသမိတွေဒီဇင်ဘာလထဲမှာအမြန်ဆွနေရနိုင်တဲ့လုပ်ငန်းတွေမှာပို့ပြီးတော့အောင်မြင်လာနိုင်တဲ့ရှယ်ယာလုပ်ငန်းဆက်တူလုပ်ငန်းတွေပေါ်လာမယ်အကျိုးပေးလိမ့်မယ်ငကူက
မိမိနဲ့မသိမြတ်တဲ့သူတွေရှိရင်ပြန်ပြီးတော့သိမြတ်သွားပါလိမ့်မယ်ပြီးတော့ဥစ္စာဒနာတွေစီးပွားဥစ္စာတွေတိုးတက်မဲ့အချိန်ကာလဖြစ်တယ်လို့ငွေတွေစုဆောင်းမိလိမ့်မယ်ရွှေတွေစုဆောင်းမိပါလိမ့်မယ်အလူဒါနာတွေလည်းပြုလုပ်ရတတ်ပါတယ်မိတ်ဆွေတငယ်ချင်းတွေထံကနေပြီးတော့အကူအညီကောင်းတွေရလာနိုင်ပါတယ်ပြီးတော့ကိုယ့်ရဲ့ဘဝမှာဆုံးရှုံးထားတဲ့ငွေကြေးတွေရှိရဆိုရင်လည်းဒီအချိန်ဒီကာလဒီဒီဇင်ဘာလတွေမှာဆုံးရှုံးတဲ့ငွေတွေပြန်ပြီးတော့ရနိုင်ပါတယ်เนาะအဲ့တော့ကိုဘာပဲလှုပ်လို့အေးအေးဆေးဆေးလေးနဲ့ရိုးရိုးသားသားသာလှုပ်သွားမယ်ဆိုရင်ဇာတာပရိသသမီးရဲ့အနေနဲ့ကဒီဒီဇင်ဘာလတွေမှာအရန်ကန်ကောင်းတဲ့အချိန်ဖြစ်ပြီးတော့အောင်မြင်မှုတွေတတိတန်းရမယ်အချိန်ကာလလည်းဖြစ်ပါတယ်เนาะအဲ့တော့ဇာတာပရိသသမီးရဲ့အနေနဲ့အိမ်တော်ရင်းနဲ့ပတ်သက်ရင်တော့အိမ်တော်ရင်းမှာလည်းဒီလိုပဲမိမိရဲ့အိမ်တော်ဘက်ချစ်သူပေါ့နော်အချင်းမှာဆိုလို့ရှိရင်မိမိရဲ့ချစ်သူအိမ်တော်ရင်းမှာဆိုရင်မိမိရဲ့အိမ်တော်ဘက်ကကိုယ့်ကိုနားလည်မှုတွေပေးလွန်လို့လုံးဝလွတ်ထားတဲ့အခြေအနေတွေအထီတောင်အေးဆေးဆေးပေါ့နော်ကိုပါလို့လို့ကိုယ့်ကိုအပြစ်မမြင်တော့ဘူးပေါ့ကိုပါလို့လို့ကိုယ့်ကိုချစ်ကောင်းနေတာမျိုးသဘောတွေကျနေတာမျိုးကိုယ့်အချစ်တွေတိုးပြီးရင်တိုးနေတဲ့အခြေအနေမျိုးတွေကြုံရနိုင်ပါရဲ့နော်ဇာတာရိသသမီးရဲ့အနေနဲ့ကအဲ့တော့ဇာတာရိသသမီးရဲ့အနေနဲ့အနှင်းငယ်သောကံအညံ့ခိုင်လေးတွေပြေပြောက်သွားစေဖို့ရာဗုဒ္ဓဟူးနေ့မှာဖရာတဆူဆူပေါ့နော်ဖရာတဆူဆူမိမိတို့ရဲ့နှီးစက်ရာဖရာမှာရေတက်စေတက်ပဲပါမိတက်စေပူဇော်ပါနော်ပြီးတော့တခုံကိုလုံးလူပါလူရာဆူတောင်းပေးပါနော်တိုင်းကြသွားလို့ပါတောက်ကြနဲ့စနေကြံနေပါသေးတယ်အဲ့တော့တောက်ကြကိုအစားအနေပြန်ပြီးတော့ပြောပြပါမယ်ပေါ့နော်တောက်ကြသားသမီးရဲ့အနေနဲ့ကကြတော့ဒီဒီဇင်ဘာလထဲမှာအနှင်းငယ်ကန့်ညံ့နေပါတယ်ဆက်တူရှယ်ယာလုပ်ငန်းတွေလုပ်ထားရဲဆိုလို့ရှိရင်လည်းပြန်ပြီးတော့ဗောနော်ကိုယ့်ရဲ့ငွေတွေကိုပြန်သိမ်းတာမျိုးပြုလုပ်တဲ့ ਨੇ ဘာဖြစ်လို့လဲဆိုတော့တောက်ကြသားသမီးရဲ့အနေနဲ့ဒီဇင်ဘာလထဲမှာလှုပ်သမျှကတဲတဲ့ရည်သွန်သလိုမျိုးကြုံရနိုင်ပါတယ်ရင်းနှီးမြှုပ်နှံမှုအစ်စ်တွေလည်းမလှုပ်တင်သေးပါဘူးပြီးတော့မိမိလှုပ်ထားတဲ့ဆက်တူရှယ်ယာလုပ်ငန်းတွေရှိရဲဆိုလို့ရှင်လည်းအရှုံးတွေပေါ်လာနိုင်တယ်လက်ရှိဆက်တူရှယ်ယာလုပ်ငန်းတွေမှာလည်းတယောက်နဲ့တယောက်ညှိနှိုင်းလို့မရအောင်ပြိုကွဲတတ်ပါတယ်အိမ်တော်ရင်းမှာဆိုလို့ရှင်လည်းမိမိရဲ့အိမ်တော်ဘက်နဲ့တော့လကောင်းအချင်းမှာဆိုလို့ရှင်လည်းမိမိရဲ့ချစ်သူနဲ့တော့လကောင်းပြဿနာတွေတက်လာနိုင်ပါတယ်အိမ်တော်တကြက်ကြက်ဖြစ်ပြီးတော့တယောက်နဲ့တယောက်ပေါ်တော့မျက်နှာချင်းမဆိုင်ခြင်းလောက်အောင်အထိတကြက်ကြက်ဖြစ်နိုင်ပါတယ်ပြီးတော့အချင်းမှာဆိုလို့ရှင်လည်းမိမိရဲ့ချစ်သူကကိုယ့်ကိုထားခဲ့တဲ့အခြေအနေမျိုးချစ်သူနဲ့ခွဲခွာရတဲ့အခြေအနေမျိုးတွေကြုံရနိုင်ပါတယ်အဲ့တော့တောက်ကြသားသမီးရဲ့အနေနဲ့ဒီဒီဇင်ဘာလထဲမှာရကြရှိတာတွေကမရပေးကြရှိတာတွေကပေးနေရဆိုတဲ့အချိန်ကာလမျိုးလည်းဖြစ်နေပါတယ်ငွေကြေးကံအထူးညံ့နေတယ်လို့ကျန်းမာရေးလည်းအနည်းငယ်ညံ့နေပါတယ်ကြောက်ကန့်နဲ့ပတ်သက်တဲ့ရေယောဂဥကောင်းနဲ့ပတ်သက်တဲ့ယောဂဝေဒနာလေးတွေအနှဲငယ်ဖြစ်ပေါ်လာနိုင်ပါတယ်။တောက်ကြသားသမီးရဲ့အနေနဲ့ဒီဇင်ဘာလထဲမှာကံကောင်းစေတဲ့ကဏ္ဍကငားပဲဖြစ်ပါတယ်။ကံကောင်းစေဖို့ရာတောက်ကြသားသမီးတွေကတနင်္ဂနွေနေ့မနက်9နာရီမှာအုံးသီးအစိမ်းတစ်လုံးနဲ့ကိုစားအပြည့်သိပ်ပြီးတော့ညောင်မင်းကြီးကြီးတပင်ကယုတ်ကစိုးကြီးကိုတွားပြီးတော့လှူရန်ပေးရပါမယ်။အဲ့လိုလှူရန်တဲ့အခါမှာညောင်မင်းဆောင်ယုတ်ကစိုးနမင်းကိုအုံသီးစားသိပ်လှူရန်ပါတယ်။ဒီညောင်မင်းဆောင်ယုတ်ကစိုးကြီးကတုံးဆောင်တော်မူပါဒီတောက်ကြသမီးရဲ့စီးပွားရေးလုပ်ငန်းရေးကျန်းမာရေးအခြေအနေရရက်ကိုလည်းအဆင်ပြေအောင်ယုတ်ကစိုးနမင်းကူညီဆောင်ရှောက်ပေးပါလို့ပြောပြီးတော့လှူရန်ပေးပါနော်။အဲ့တော့ကံညံ့နေတာဖြစ်တဲ့အတွက်ဒီဒီဇင်ဘာလထဲမှာပဲရေရရာကိုတပတ်တစ်ခါတော့ပြုလုပ်ပေးတင်ပါတယ်ဘာမကြည့်ဘူးဆိုလို့ရှိရင်အခုနောက်ဆုံးပြောကြပေးမှာကစနေသားသမီးတွေအတွက်ပဲဖြစ်ပါတယ်ဆရာမနေနေမြန်မြန်လေးပြောလိုက်မယ်နော်ဘာလို့လဲဆိုတော့လိုင်းတိတ်မကောင်းလိုင်းခုနကျသွားတော့အခုတောက်ကြနဲ့စနေကိုပြန်ပြီးပြောနေရအဲ့တော့စနေသားသမီးတွေအနေနဲ့ကကျတော့ဒီဇင်ဘာလထဲမှာကံကောင်းခြင်းက90ကံဆိုးခြင်းက90ဖြစ်နေပါတယ်အလုပ်နေရာပြောင်းခြင်းလုပ်ငန်းပြောင်းပြုလုပ်ဖို့ရည်ရွယ်ထားတယ်ဆိုလို့ရှိရင်အဲ့ဒီရည်ရွယ်ချက်တွေကိုရက်ဆိုင်ထားပြီးပါအလုပ်နေရာပြောင်းဖို့လည်းမသင့်တော်သေးသလိုလုပ်ငန်းအသစ်ပြောင်းပြီးလုပ်ဖို့လည်းမရည်ရွယ်ပါနဲ့ရည်ရွယ်ချက်တွေပြတ်နိုင်ပါတယ်ပြီးတော့အလုပ်လက်ရှိလုပ်နေတဲ့အလုပ်ကနေလည်းအလုပ်ထွက်ဖို့မကြိုးစားပါနဲ့အလုပ်ထွက်ရင်စီးပွားရေးတွေကျဆင်းသွားနိုင်တယ်လို့နောက်ပြောင်းမယ့်အလုပ်မှလည်းစိတ်ဆင်းရဲစရာတွေကြုံရနိုင်ပါတယ်အိမ်အယောင်ဝယ်မြေအယောင်ဝယ်ပြုလုပ်တဲ့ကိစ္စတွေမှာလည်းအခက်အခဲတွေပေါ်တတ်ပါတယ်အဓိကကစနေသားသမီးတွေအနေနဲ့ဆိုလို့ရှိရင်ဟိုဒီဇင်ဘာလထဲမှာ
ကိုစိတ်နှစ်ပါးစလုံးအထူးငြိမ်အောင်ထားပြီးတော့တည်ငြိမ်အောင်ထားပြီးအေးစစ်စစ်လေးပဲနေရမယ့်အချိန်ဖြစ်ပါတယ်နော်။ငွေဝင်လာပါလိမ့်မယ်။သို့တော့ဝင်လာတဲ့ငွေကမမြဲပါဘူး။ကုန်သွားနိုင်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့ရင်ပန်းအောင်နာဝမ်းတွင်းကလီဇာနဲ့ပတ်သက်တာမျိုးလေးလည်းကြုံရနိုင်ပါတယ်။အဲ့တော့ကံကောင်းစီတဲ့ခဏန်းကစနေသားသမီးတွေကဒီဇင်ဘာလထဲမှာ3နဲ့ခွန်ပဲဖြစ်ပါတယ်။နှွေစင်သားကစနေလားမသိဘူး။စနေဆိုလို့ရှိရင်တော့ဒီဇင်ဘာလထဲမှာအကျွေးကပြန်မရနိုင်သေးဘူးနော်။အဲ့တော့အိမ်တော်ရေးမှာဆိုလို့ရှိရင်လည်းတကြက်ကြက်ဖြစ်နိုင်ပါတယ်အိမ်တွင်းရေးတွေမသားမရအိမ်တော်ရေးတွေတကြက်ကြက်ဖြစ်လာနိုင်တယ်လို့အချီရေးမှာလည်းချစ်သူရဲ့အထင်မြင်လွဲမှုတွေကိုကြုံရနိုင်ပါတယ်စနေသားသမီးတွေကအဲ့တော့စနေသားသမီးတွေအနေနဲ့ကန်စာတာတွေကောင်းလာစေဖို့ရာတနင်္လာနေ့မှာဘုန်းကြီးကြောင့်ကိုစက်သားဟင်းနဲ့ထမင်းနဲ့ဆွမ်းချိုင်ပို့ပါသို့မဟုတ်မမီးရဲ့အိမ်ဖျားမှာလည်းစက်သားစီပြန်ဟင်းလေးလှူပြီးတော့ဆူတောင်းပေးပါငွေကြေးကိစ္စတွေအဆင်ပြေသွားစေဖို့အဆအဆအရာပေါ့နော်စီးပွားရေးလူမှုရေးကျန်းမာရေးအခြေအနေတွေအဆင်ပြေသွားစေဖို့ဆူတောင်းပေးပါနော်အရှိမဆရာမကိုတနင်္ဂနွေရနေပြီးတော့လေကြာသာပရိသတ်ရှိပါတယ်နော်တနင်္ဂနွေရနေကြာသာပရိသတ်ရှိပါတယ်ဟောပေးထားတာလိုင်းမကောင်းလို့ပျောက်သွားတာပါဒီကနေ့ညမှာဇမကိုစောင်းမျောကြည့်ရှုပေးတယ်ခုနှစ်သားသမီးပေါင်းကိုလည်းဇမကဒီနေရာနေကြည့်စုတင်ပါတယ်ဇမရဲ့ဟောကန်းကရွှေကုံဘုရားအရှိဘမုံချင်းသိန်းနှကောင်အောင်နာလေးမှာပါဟောကန်းကိုမနက်9နာရီနေပြီးတော့ညနေ4နာရီထိဖွင့်ပါတယ်နေ့စဉ်ပေးရမရှိပါဘူးအဲ့တော့ဟောကန်းကိုအချိန်မီလာပြီးတော့မေးလို့ရပါတယ်ညံပူဇော်ကတူဦးကိုတပေါင်းတက်မှတ်ထားပါတယ်ဒီကြားထဲမှာမှခုနကတော့ဇမပြောပြတယ်ဒီအဆောင်ပစ္စည်းလေးတွေပြုလုပ်ခြင်းနဲ့လိုခြင်းနဲ့ဆိုရင်လည်းဒါလေးတွေတည်တံ့မှားလို့ရပါတယ်အွန်လိုင်းကနေလည်းမှားလို့ရတယ်line မှာနေမိမယ်ဆိုရင် Viber နဲ့ Messenger တို့ကနေမိနိုင်ပါတယ်ပေါ့နော်ညံပူဇော်ကကို wave token ပေးတော့နေလွှဲပေးလို့ရပါတယ်ဆရာမရဲ့ဖုန်းနံပါတ်က39998953400ပဲဖြစ်ပါတယ်အဲ့တော့ဒီကနေ့ညမှာဆရာမပြောပေးသွားတယ်ဒီဇင်မာလာတလားစာ Occident ကိုဆရာမရဲ့မိတ်ဆွေအပရိသတ်တွေလည်းအပရိသတ်တွေလည်းကျင့်နဲ့နှစ်သက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်နောက်နေ့နောက်နေ့များမှာလည်းအလင်းတင်တင်တယ်လို့ဆရာမရေရယာ live ကလေးတွေအဋိဌာန်ဝင်ရမယ်အဋိဌာန်ဝင်နည်း live ကလေးတွေပြောပြသွားမှာပဲဖြစ်ပါတယ်အားလုံးသောဆရာမရဲ့အပရိသတ်ခုနှစ်ရသသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေမိမိတို့ရဲ့အခက်အခဲတွေလည်းရှိနေတယ်ဆိုလို့ရှိရင်အမြန်ဆုံးပြေလည်ပြီးတော့စိတ်ချမ်းသာတတနဲ့နေနိုင်ပါစေလို့ဆရာမဒီနေ့ကနေစုမုံကောင်တောင်းပေးပါတယ်ကျေးဇူးပါအခုတခါပြောပြမှာကတောက်ကြသားသမီးတွေအတွက်ပဲဖြစ်ပါရဲ့နော်တောက်ကြသားသမီးတွေကဆိုလို့ရှိရင်ဒီဇင်ဘာလထဲမှာအနေငယ်ကန်ညံ့ပါတယ်ဆရာမဟောလာတဲ့အခုပေါ့နော်ဟွာကနေပြီးတော့ဗာလဲတနင်္ဂနွေကနေစပြီးတော့ကြာသာရေးထီကကန်ကောင်းလာတယ်ကြာသာရေးမှန်ပါတယ်ဗျာတဲ့အဲ့တော့အခုကတောက်ကြအလဲရောက်တော့မှအနေငယ်ကန်ညံ့ပါတယ်တောက်ကြသားသမီးရဲ့အနေနဲ့ကကြတော့ဒီဒီဇင်ဘာလထဲမှာအနေငယ်ကန်ညံ့နေပါတယ်စိတ်ရှည်တိခံရမယ့်အချိန်ဖြစ်ပါတယ်ကိုယ်လုံးတမျှကအရာမထင်သလိုတဲတဲရည်သွန်သလိုကြရောက်မယ့်အချိန်ကာလဖြစ်နေပါတယ်เนาะအဲ့တော့ကိုကယင်းနှီးမြုံနှံမှုတွေလုပ်မယ်စက်တူရှယ်ယာတွေလုပ်မယ်ဆိုရင်မလုံးတင်သေးပါဘူးအထူးသတိထားမယ့်အချိန်ပဲဖြစ်ပါတယ်ပြီးတော့ရွှေထွက်တက်ပါတယ်ရွှေကျပြောက်တက်တယ်เนาะအထူးသတိထားမယ်စက်တူရှယ်ယာလုပ်ငန်းတွေမှာဆိုလို့ရှိရင်အရှုံးတွေပေါ်လာနိုင်ပါတယ်လက်ရှိစက်တူရှယ်ယာလုပ်ငန်းတွေလုပ်နေရဆိုလို့ရှိရင်လည်းအဲ့ဒီစက်တူရှယ်ယာလုပ်တဲ့သူတွေနဲ့ပြိုကွဲနိုင်တယ်တယောက်တလန်းစီလိုင်းကြသွားလို့ပါတောက်ကြနဲ့စနေကြံနေပါသေးတယ်အဲ့တော့တောက်ကြကိုအစားအနေပြန်ပြီးတော့ပြောပြပါမယ်ပေါ့နော်တောက်ကြသားသမီးရဲ့အနေနဲ့ကကြတော့ဒီဒီဇင်ဘာလထဲမှာအနေငယ်ကန်ညံ့နေပါတယ်စက်တူရှယ်ယာလုပ်ငန်းတွေလုပ်ထားရဆိုလို့ရှိရင်လည်းပြန်ပြီးတော့ဗောနော်ကိုယ့်ရဲ့ငွေတွေကိုပြန်သိမ်းတာမျိုးပြုလုပ်တဲ့နဲ့ဘာဖြစ်လို့လဲဆိုတော့တောက်ကြသားသမီးရဲ့အနေနဲ့ဒီဇင်ဘာလထဲမှာလုံသမားကတဲတဲ့ရည်သွန်တယ်လို့မျိုးကြုံရနိုင်ပါတယ်ယင်းနှမြုံနှမှုအစ်စ်တွေလည်းမလုံတင်သေးပါဘူးပြီးတော့မိမိလုပ်ထားတဲ့စက်တူရှယ်ယာလုပ်ငန်းတွေရှိရဆိုလို့ရှိရင်လည်းအရှုံးတွေပေါ်လာနိုင်တယ်လက်ရှိစက်တူရှယ်ယာလုပ်ငန်းတွေမှာလည်းတယောက်နဲ့တယောက်ညှိနှိုင်းလို့မရအောင်ပြိုကွဲတတ်ပါတယ်အိမ်တော်ရေးမှာဆိုလို့ရှိရင်လည်းမိမိရဲ့အိမ်တော်ဘက်နဲ့တော့လကောင်းအချီးမှာဆိုလို့ရှိရင်လည်းမိမိရဲ့ချစ်သူနဲ့တော့လကောင်းပြဿနာတွေတက်လာနိုင်ပါတယ်အိမ်တော်ဒီတကြက်ကြက်ဖြစ်ပြီးတော့တယောက်နဲ့တယောက်ပေါ်တော့မျက်နှာချင်းမဆိုင်ခြင်းလောက်အောင်အထိတကြက်ကြက်ဖြစ်နိုင်ပါတယ်ပြီးတော့အချီးမှဆိုလို့ရှိရင်မိမိရဲ့ချစ်သူကကိုယ့်ကိုထားခဲ့တဲ့အခြေအနေမျိုးချစ်သူနဲ့ခွဲခွာရတဲ့အခြေအနေမျိုးတွေကြုံရနိုင်ပါတယ်အဲ့တော့တောက်ကြသားသမီးရဲ့အနေနဲ့ဒီဒီဇင်ဘာလထဲမှာရကြရှိတာတွေကမရပေးကြရှိတာတွေကပေးနေရဆိုတဲ့အချိန်ကာလမျိုးလည်းဖြစ်နေပါတယ်ငွေကြေးကန်အထူးညံ့နေတယ်လို့ကျန်းမာရေးလည်းအနေငယ်ညံ့နေပါတယ်ကြောက်ကန့်တဲ့ပတ်သက်တဲ့ယောဂ
ဥကောင်းနဲ့ပတ်သက်တဲ့ယောဂဝေဒနာလေးတွေအနေငယ်ဖြစ်ပေါ်လာနိုင်ပါတယ်။တောက်ကြသားသမီးရဲ့အနေနဲ့ဒီဇင်ဘာလတည်းမှာကံကောင်းစေတဲ့ကဏ္ဍက9ပဲဖြစ်ပါတယ်။ကံကောင်းစေဖို့ရာတောက်ကြသားသမီးတွေကတနင်္ဂနွေနေ့မနက်9နာရီမှာအုံဒီအစိမ့်တစ်လုံးထဲကိုစားအပြည့်သိပ်ပြီးတော့ညောင်မင်းကြီးကြီးတပင်ကယောဂဆိုးကြီးကိုသွားပြီးတော့လှူဒန်းပေးရပါမယ်။အဲ့လိုလှူဒန်းတဲ့အခါမှာညောင်မင်းဆောင်ယောဂဆိုးနှမင်းကိုအုံသီးစားသိမ့်လှူဒန်းပါတယ်။ဒီညောင်မင်းဆောင်ယောဂဆိုးကြီးကသုံးဆောင်တော်မူပါဒီတောက်ကြသမီးရဲ့စီးပွားရေးလုပ်ငန်းရေးကျန်းမာရေးအခြေအနေရရက်ကိုလည်းအဆင်ပြေအောင်ယောဂဆိုးနှမင်းကူညီဆောင်ရှောက်ပေးပါလို့ပြောပြီးတော့လှူဒန်းပေးပါနော်။အဲ့တော့ကံညက်နေတာဖြစ်တဲ့အတွက်ဒီဒီဇင်ဘာလထဲမှာပဲရေရာကိုတပတ်တစ်ခါတော့ပြုလုပ်ပေးတင်ပါတယ်ဗမ်ချီကြည့်ဆိုလို့ရှိရင်အခုနောက်ဆုံးပြောကြပေးမှာကစနေသားသမီးတွေအတွက်ပဲဖြစ်ပါတယ်ညီမနေနေမြန်မြန်လေးပြောလိုက်မယ်နော်ဘာလို့လဲဆိုတော့လိုင်းတိတ်မကောင်းလိုင်းခုနကျသွားတော့အခုတောက်ကြနဲ့စနေကိုပြန်ပြီးပြောနေရအဲ့တော့စနေသားသမီးတွေအနေနဲ့ကကျတော့ဒီဇင်ဘာလထဲမှာကံကောင်းခြင်းက50ကံဆိုးခြင်းက50ဖြစ်နေပါတယ်အလုပ်နေရာပြောင်းခြင်းလုပ်ငန်းပြောင်းပြုလုပ်ဖို့ရည်ရွယ်ထားတယ်ဆိုလို့ရှိရင်အဲ့ဒီရည်ရွယ်ချက်တွေကိုရက်ဆိုင်ထားပြီးပါအလုပ်နေရာပြောင်းဖို့လည်းမသင့်တော်သေးသလိုလုပ်ငန်းအသစ်ပြောင်းပြီးလုပ်ဖို့လည်းမရည်ရွယ်ပါနဲ့ရည်ရွယ်ချက်တွေပြတ်နိုင်ပါတယ်ပြီးတော့အလုပ်လက်ရှိလုပ်နေတဲ့အလုပ်ကနေလည်းအလုပ်ထွက်ဖို့မကြိုးစားပါနဲ့အလုပ်ထွက်ရင်စီးပွားရေးတွေကြာကျင်းသွားနိုင်သလိုနောက်ပြောင်းမယ့်အလုပ်မှလည်းစိတ်ဆင်းရဲစရာတွေကြုံရနိုင်ပါတယ်အိမ်အယောင်ဝယ်မြေအယောင်ဝယ်ပြုတ်လုတဲ့ကိစ္စတွေမှာလည်းအခက်အခဲတွေပေါ်တတ်ပါတယ်အဓိကကစနေသားသမီးတွေအနေနဲ့ဆိုလို့ရှိရင်ဟိုဒီဇင်ဘာလထဲမှာကိုယ်စိတ်နှစ်ပါးစလုံးအထူးငြိမ်အောင်ထားပြီးတော့တည်ငြိမ်အောင်ထားပြီးအေးစစ်စစ်လေးပဲနေရမယ့်အချိန်ဖြစ်ပါတယ်เนาะငွေဝင်လာပါလိမ့်မယ်သို့တော်ဝင်လာတဲ့ငွေကမမြဲပါဘူးကုန်သွားနိုင်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ရင်ပန်းအောင်နာဝမ်းတွင်းကလီဇာနဲ့ပတ်သက်တာမျိုးလေးလည်းကြုံရနိုင်ပါတယ်အဲ့တော့ကံကောင်းစေတဲ့ကဏ္ဍကစနေသားသမီးတွေကဒီဇင်ဘာလထဲမှာ3နဲ့9ပဲဖြစ်ပါတယ်။နှွယ်စင်သားကစနေလားမသိစနေဆိုလို့ရှိရင်တော့ဒီဇင်ဘာလထဲမှာအကျွေးကပြန်မရနိုင်သေးဘူးเนาะ။အဲ့တော့အိမ်တော်ရေးမှာဆိုလို့ရှိရင်လည်းတကြက်ကြက်ဖြစ်နိုင်ပါတယ်အိမ်နွေးရေးတွေမတာမရအိမ်တော်ရေးတွေတကြက်ကြက်ဖြစ်လာနိုင်တယ်လို့အချီရေးမှာလည်းချစ်သူရဲ့အထင်မြင်လွဲမှုတွေကိုကြုံရနိုင်ပါတယ်စနေသားသမီးတွေကအဲ့တော့စနေသားသမီးတွေအနေနဲ့ကန်စာတာတွေကောင်းလာစေဖို့ရာတနင်္လာနေ့မှာဘုန်းကြီးကြောင့်ကိုစက်သားဟင်းနဲ့ထမင်းနဲ့ဆွန်ချိုင်းပို့ပါသို့မဟုတ်မိမိရဲ့အိမ်ဖျားမှာလည်းစက်သားစီပြန်ဟင်းလေးလှူပြီးတော့ဆူတောင်းပေးပါငွေကြေးကိစ္စတွေအဆင်ပြေသွားစေဖို့အဆအဆအရာပေါ့နော်စီးပွားရေးလူမှုရေးကျန်းမာရေးအခြေအနေတွေအဆင်ပြေသွားစေဖို့ဆူတောင်းပေးပါနော်အရှိမဆရာမကိုတနင်္ဂနွေရနေပြီးတော့လေကြာသာပရိသတ်ရှိပါတယ်နော်တနင်္ဂနွေကနေကြတာပြီးတိရှိပါတယ်ဟောပေးထားတာလိုင်းမကောင်းလို့ပျောက်သွားတာပါဒီကနေ့ညမှာဆ iam ကိုစောင်းမျောကြည့်ရှုပေးတယ်ခုနှစ်သားသမီးပေါင်းကိုလည်းဆ iam ကဒီနေ့ကနေကြည့်စုတင်ပါတယ်ဆ iam ရဲ့ဟောကန်းကရွှေကုံဘုရားအရှိဘမုတ်ချင်းသိန်းနှစ်ကောင်အောင်နာလေးမှာပါဟောကန်းကိုမနက်9နာရီကနေပြီးတော့ညနေ4နာရီထိဖွင့်ပါတယ်နေ့စဉ်ပေးရမရှိပါဘူးအဲ့တော့ဟောကန်းကိုအချိန်မီလာပြီးတော့မေးလို့ရပါတယ်ညံပူဇော်ကတူဦးကိုတောင်းတက်မှတ်ထားပါတယ်ဒီကြားထဲမှာမှခုနကတော့ဆ iam ပြောပြတယ်ဒီအဆောင်ပစ္စည်းလေးတွေပြုလုပ်ခြင်းနဲ့လိုခြင်းနဲ့ဆိုရင်လည်းဒါလေးတွေတည်တံ့မှာလို့ရပါတယ်အွန်လိုင်းကနေလည်းမှာလို့ရတယ်လိုင်းမော်နေမေးမယ်ဆိုရင် Viber ရော Messenger ရောကနေမေးနိုင်ပါတယ်ပေါ့နော်ညံပူဇော်ကကို Wave Token ပြီးတော့နေလွှဲပေးလို့ရပါတယ်ဆ iam ရဲ့ဖုန်းနံပါတ်က39998953400ပဲဖြစ်ပါတယ်အဲ့တော့ဒီကနေ့ညမှာဆ iam ပြောပေးသွားတယ်ဒီဇင်ဘာလတစ်လစာ Oxidan ကိုဆ iam ရဲ့မိတ်ဆွေအပရိသတ်တွေလည်းအပရိသတ်တွေလဲကျင့်နဲ့နှစ်သက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်နေ့နောက်နေ့များမှာလဲအလင်းတင်တင်တယ်လို့ဆ iam ရေရရာ live ကလေးတွေအဋိဌာန်ဝင်ရမယ်။အဋိဌာန်ဝင်နေ live ကလေးတွေပြောပြသွားမှာပဲဖြစ်ပါတယ်။အားလုံးသောဆ iam ရဲ့အပရိသတ်ခုနှစ်သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။မိမိတို့ရဲ့အခက်အခဲတွေလဲရှိနေတယ်ဆိုလို့ရှိရင်အမြန်ဆုံးပြေလည်ပြီးတော့စိတ်ချမ်းသာတာနဲ့နေနိုင်ပါစေလို့ဆ iam ဒီနေ့ကနေစုမုံကောင်းတောင်းပေးပါတယ်။ကျေးဇူးပါ။ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေဆက်နေတယ်။ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်အားဆိုရင်ဒီဟောကမြတ်ဘုရားဆရာကြီးပြဿနာတွေကျွန်တော်တို့ရဲ့ဗဒမောင်ကျော်ရဲ့ချန်နယ်ကိုပြန်ရအောင်ဆက်ပြီးပြန်ရအောင်။ဗျာ။နောက်နေ့မှာဟောကမြတ်အမြဲတမ်းစီစဉ်နေတဲ့အတွက်လေးမိသားစုပေါင်းလုံးကိုတောင်းလဲမြေအောင်ဆက်လုပ်ဖို့ဒီလိုဖြစ်နေတာ။ဆက်ပြီးပြန်ရအောင်။ခမ
ိုင်းတယ်ဗျာ